အားလုံးမင်္ဂလာပါခင်ဗျာရေစောအွန်လိုင်းပီယာနိုကလပ်ကနေပြီးတော့ကြိုဆိုပါရယ်ခင်ဗျာဒီကနေ့ရေစောရဲ့ဂီတကျောင်းသားတွေလေ့ကျင့်ရမယ်သင်ခန်းစာလေးကတော့ခွေဗာ quiver ဒုမုတ်အိတ်နှုတ်ပေါ့နော် ရိုက်ချက်တစ်ချက်တွင်နှုတ်နှလုံးဖြည့်၍နှုတ်နှလုံးအောက်မှာမြင်းချောင်းတစ်ချောင်းခံပေးရတာပေါ့နော်အဲ့လိုစုံတွဲလေးပေါ့နော်စုံတွဲလေးဖြစ်နေတော့မြင်းလိုင်းခံပေးလိုက်တော့သူကအပေါ်ပေါ်တင်တင်ဖြစ်သွားတာပေါ့နော်ဒါကတော့ ကွာတာနုတ်ဖြစ်သွားပြီခရော့ချက်ဖြစ်သွားပြီသူကြတော့တပိမှာတလုံးပေါ့เนาะမယ်လိုဒီရဖာရေမီဒိုရေမီရေဒိုဒိုမီမီဆောဆောမီဒိုဒိုဖီဖီဆောအဲဖီဖီဆိုတဲ့ဟာလေးကိုပြီးကြရင်ရှင်းပြမယ်เนาะဒါကြတော့တန်ဝက်မြင့်သွားတာပေါ့เนาะခလုတ်အနက်လေးတွေလည်း၃ရအောင်ဒါလေ့ကျင့်ခံကိုစီစဉ်အထားချင်းဖြစ်ပါတယ်ခင်ဗျာလက်ကတော့ဟိုညာလက် ဒီကောင်ဆိုရင်ခရော့ချက်ဒီကောင်ဆိုရင်ကွေဗာလေးတွေပေါ့နော်ဒီလိုနှုတ်တံမိုးလေးတွေကိုတွက်ချက်ပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ်ခင်ဗျာအဲပြီးတော့ရေစောရှင်းကျင်တာကတော့ဒီ practice ပိုင်းနေねရေစောတို့ဒါခွေဗာအော်8နှုတ်ပေါ့เนาะခွေဗာဆိုတာကတော့ဒါတပီကိုနှလုံးတီးရမှာပေါ့เนาะအခုရေစောတီးလိုက်တဲ့အပီကတော့ဒီ ကီးဘုတ်မြင်းစီဖြစ်စေနေစီဖြစ်စေဒါဒီစကိုဂရုတွေကနေပြီးတော့တခုခုနဲ့တီးလိုက်ပါတော့အမှန်ဆိုတော့ဟိုအပြင်းပြရအောင်လို့ဒီစကိုနဲ့တီးလိုက်တာပါတော့ခွေပါလဲကြတော့တပိကိုနှလုံး 1 and 2 and အဲ့ဒီအတင်းမှာနှလုံးပြောင်းတီးရပါ 3 and 4 and 1 and 2 and 3 and 4 and ဒါရှင်းပါလေ့ကျင့်ခဲ့ပြီနော်အခုဒီ music ရဲ့ melody လေးကတော့ Do do mi mi so so mi. Okay, and you know, go
melody မရခင်ကိုအရင်ဆုံး metronome မပါဘဲနဲ့ကျင့်ရမှာပေါ့နော်ဒူဒူမီမီဆောဆောမီအဲ crochet လေးပြီးမြောက်က crochet ဆိုတော့1 by 1 note ပေါ့နော်ပြီးရင် fa re mi do re mi re တတိယပါဒူဒူမီမီဆောဆောမီအမီကိုလက်မဝင်ယူမယ်ပြီးရင်ဒူဒူဖီဖီဆောဖာရဲ့အပေါ်မှာ shack လေးပါလို့ရှိရင်တဝက်တိုးပြီးတော့ခလုတ်အနက်ကိုတီးရမှာเนาะအဲအဲ့ဒီ shack အကြောင်းကိုနောက်ပိုင်းသင်ခန်းစာတွေမှာရှင်းပြပါအောင်မယ်เนาะအခုကတော့အဖြစ်သဘောအမြင်အတိုင်းလေးပဲတီးလိုက်မှာပေါ့เนาะဒိုဒိုဖီဖီဆိုဆိုလက်ခလင်းနဲ့ဆုံးမယ်เนาะပြီးရင်ဒုတိယအကြော့ပြန်ကြော့ပြီးဒိုဒိုမီမီဆိုဆိုမီဖာရေမီဒိုရေမီရေဒိုဒိုမီမီဆိုဆိုမီ repeat တူကိုကြော်လိုက်မယ်Okay, hello melody တောက်ပြီးွားရင်ဒီ metronome လေးနဲ့ပေါ့เนาะခဏတော့တီးတာတန်ပေါ်တရားနှစ်နဲ့အခု100လောက်နဲ့တီးအာ90လောက်နဲ့တီးမယ်เนาะအနည်းလေးဖြေးပါအောင်နှေးပါအောင်လို့1 2 3 4ဝမ်းเนาะဒါမက်ထရိုနိုးနဲ့ကျင့်လဲရတယ်ဒရမ်အဲဘီတင်နဲ့ပို့လဲရတယ်เนาะအင်စာကိုအဲဒီမှာ repeat 1 2လဲဒါတေချာလေးလာပြီးတော့မှန်ကန်အောင်တိခတ်မှသာ notes တွေကိုမြင်လို့ရှိရင်ဒါခွခွဲကြတိနိုင်မှာပေါ့เนาะ okay အဓိကကတော့တစ်ချက်မှနှလုံးဒါဆိုရင်ဒါ quaver ပေါ့เนาะนี่ဒီပထမဘာရဲ့လေးလုံးလေးပြီးမြောက်ကတာ crochet quarter note ပေါ့เนาะတပီးမှာတစ်လုံးတီးရမှာမီးနှလုံးသွားတီးလို့မရအောင် तू อ่ะ note ထဲမှာရေးရတဲ့အတိုင်းပဲကိုကတီးရမှာเนาะပြီးရင်ဒို၃ဘာမြောက်မှာဒို ဒို မီ မီ ဆို ဆို မီ မီ ရောလမဝင်ယူမယ်เนาะပြီးရင်ဟိုဘက်ကိုသွားဖို့အတွက်ဒို ဒို Hi အမြင့်တို့เนาะဒါမေလီတို့ဒိုဒို1 1ပြီးရင် 4 ရှက် fa 4ရဲ့ရှက်တကတဝက်တိုးမယ်เนาะဒီဘက်ကိုဆိုရင်အတိုးဒီဘက်ကိုဆိုရင်အ short เนาะဥပမာဆိုရင် 5 ကနေဒီဘက်ကိုဆိုရင်အတိုးဒီဘက်ကိုဆိုရင်အ short ဒါဆိုရင် flat ဒါဆိုရင်ရှက် okay เนาะအခုကတော့ fa နဲ့အတိုးရှက်ဒိုဒိုဖီဖီဆိုဒုတိယတစ်ခါဆုံးမှာမင်းနဲ့ဆုံးရတော့ဗောနော keyboard အနေတွေအတွက်ဆိုရင်လဲဒါခဏတော့ကလိုပဲကိုတင်းတော်ရာ style တခုဗောနော် rock rock လဲရတာပဲ rock ကိုချိန်ပြီးတော့တန်ဖို့တရားနှစ်နဲ့ဆိုနည်းနည်းမြန်သွားမယ်เนาะဒါတီးပြမယ်100လောက်နဲ့တီးမှာဗောနော် 1 1 2 3 4โอเคဟုတ်ပြီเนาะဒါတန်ဖို့အာ103တော့ဖြစ်သွားတယ်ဆိုရင်တော့တန်ဖို့103တော့ဖြစ်သွားတယ်โอเคဒီလိုဆိုရင်လေ့ကျင့်တာကတော့ကိုယ့်ဟိုတန်ဖို့စိတ်ကြိုက်လေ့ကျင့်ပေါ့เนาะရဲစော်အဲ target machine ကတော့102ပေါ့เนาะ target အဓိကထားလေ့ကျင့်ရမယ့်စံချိန်တန်ဖို့ကတော့102ပေါ့เนาะတရားနဲ့လေ့ကျင့်နိုင်ပို့ကောင်းပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျ